ສຸນນະຍະມາຕະດວາໂຕອິອຸຊົງຍຸຈິງໂກອະທຸຕະພິຂັນຍຸໂລມຸດາຍໂຕຕຽນລົງຊົງໂກຄຸໄລມັນຊວາອິເມດໂຕມຸດໂຕບົນໂຕທະຄິນຍາຊິນອາຕິໂລໂລທີ ສຸດເດຍະໂນເອສົມໂມຍິສິໂກຈາບາອິພະຍາບຸດທະຕະຣະນະກິສາມິຕະມັນຕະຣະນະກິສາມິຕັງກັນຕະຣະນະກິສາມິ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 ດຸດຍະມິບຸດທະຕະຣະນະກິສາມິດຸດຍະມິທະມັນຕະຣະນະກິສາມິດຸດຍະມິ Tadiyami Buddha Dranagisami, Tadiyami Dhamma Dranagisami, Tadiyami Thangam Dranagisami. Amyaso Yirana, Yabhauta, Manzwa Gogwani, Amyaso Yirana, Yadamma Manzwa Gogwami Amyasam Yerana Yadanga Manzwa Gogwami Prana Kamana Pripona ဉာဏ်ကြံကြံရှိပါစေ
ตระหนักโยมโยมตระโกปุตตุปิตินตุติติตระเนนะเมยะเตยะตังโสวะโตตุมะโตโกกะยะสงตระเนโกเมตะหะตะกะวะนะเวกะตะปะนะกะเตยะโกตะเนปิสสะโตติลังโกจิตะยะโกวะโตโกติละโตญะตุโกตะตุกังกะละวะเมยะสวะปิยุยอัปปะมะนะตะมะเมมะโยมะโพมะสะเมยะตะติติยัง ตัปปะกิสันติโลโซตัปปะเวกิสัมมะตะเมตุโกตัปปะติฐะภูสีโกกะมีเปโซอัตถุโตปุไณยะวะสิงกงตะติอะลุตะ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 อะ
ณตวลาจิจองวายะคริเนตะทองนะเสสี่คุณเนจันทร์วัยณตะยะตะยะตะละณตะทองนะเสสี่ดังกันดังนี้ติกุณีนี่อุทุติยาสิยะเนเนคุณสนุจองได้ตวยมาอุทุจิมบะเดเตียสกะปวยมาเตียงเวเตียงละอุทุจะเดตุรกองเมีย เนเนยะกะเตียนาจะได้ปริตัญญาอารมณ์โหสนุธรรมตานะเตียอายุมตตานะอัญญะนิพพานดูဖြစ်ဖြစ်ทีนี้ญาติบาเมียฮอดแจ่นเลยสิยัสวะเมียคณะอวกะตันยุมมาฮอดทาได้อุปภะตุสุรัญชีอะริพพะตุโกตันสาสินพี่တော့จาบันนี้ดูหนีไปบาโหลดิโลกองสีหนีไปพี่တော့เตียนาจะอย่างอ๋อจาบันนี้ดูหนีไปบา ปัตติยะเลยนะตุริจาบันนี้ดูดีปีบุดีตับบุโลอะเตเนาะทีเตียมอมมีเตียไปရှင်ဖြစ်တဲ့ပြဆောပြရှင်တဲ့ဒုနာတော့နာတော့ငါဝရှိကိုကြရအောင်စုဘုဒ္ဓဂုံတော်ဘုဒ္ဓဂုံတော်မင်္ဂမျိုးဥဇုံမြတ်တို့ရှိကိုပါရည်ဘုရားတမ္မဂုံတော် မင်္ဂမျိုးဥဇုံမြတ်တို့ရှိကိုပါရည်ဘုရားတန်ခါကုန်တော်မင်္ဂမျိုးဥဇုံမြတ်တို့ရှိကိုပါရည်ဘုရားဒီပါကုန်တော်မင်္ဂမျိုးဥဇုံမြတ်တို့ရှိကိုပါရည်ဘုရားဆရာကုန်တော် မင်္ဂမျိုးဥဇုံမြတ်တို့ရှိကိုပါရည်ဘုရားတာရုံနှလုံးကြောင့်သရဂေါပေါင်းတို့တာရုံတရားသာတိကြပါရဲ့မြတ်ဒဂရမပေါင်းသရဂေါတို့ဒုံမေတ္တရာချစ်ခင်စိတ်ကောင်းဝိညာဉ်ပါရဲ့ဆိုတဲ့သင်္ဒရာဇင်ပရိဒတ်ပေါင်းတို့သည်ပင်စအနန္တဂုဏ ပြာကုန်ပြာကုန်တကားကုန်မိဂုံဖာကုန်ဆရာတခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အစောကုန်တော်နန္ဒတိကုန်ဩနတာနိစေနေတိုင်းညစညတိုင်းအိတ်တော်လေးတဒုရိတလေးယုတ်သေးစွာရှိခိုးလိုက်ကြကုန်ရသည်တည်း အလုံးချမ်းသာတဲ့အရာပုံနဲ့ထိုင်ပြီးတော့တရားနာကြရအောင်။ဇာဗံမိတုနိပိပါ။ဘတရားလည်းနိပိပါ။ပြဇောပြန်ဥပ္ပတ္တဝါဟောထားတယ်။တေထာပိဘိကဝေဥပ္ပလံဝါပဒုမံဝါပုံတရိကံဝါဥတ္တကေသာတံဥတ္တကေတံဝတံဥတ္တကာဆိုပြီးတော့ဒီလိုဟောတယ်။ဒိဗ္ဗယ ဘိကဝေပရိသေရေဝါจิตတော်တို့ရှင်သမီးတို့တိယထာပိဥပမာလေးနဲ့အပြာပြုတ်ကြမယ်။ဥပ္ပလံဝါဥပ္ပလံဇာတိ၎င်းဝါဥပ္ပလံဇာကို၎င်းပဒုမံဝါပဒုမံဇာတိ၎င်းဝါပဒုမံဇာကို၎င်းပ
ปุญฑริกังวาปุญฑริจาติละกังวาปุญฑริจาโกละกังอุตตกิยีไนสาตังปอกอิไอ้จาบันเนี่ยยีมาปอกติเด้อุตตกิยีไนตาโหตัยจีบวาอิไอ้จาบันเนี่ยยีมาเว้ปอกติชีเด้มาเว้จีบวาเด้อุตตกายีมาอิสุกัมมะตะอยู่ฐาติจีเด้ดียีเด้อันนี้ตะลาไปแล้วตีนี่ อุตตกิณะยีติอนุปะไล่จันมะเล้งจันอะจาบันนี่เนี่ยนี่โหยีเด้มาป้องนี่เด้ชุญญ์เนี่ยเนี่ยถั่วลาเด้ดาใบแม้ไอ้จาบันนี่ติเนี่ยบ้านป่วนนี่โหจี้ๆชุญญ์นี่ปีนี่ล่ะตุ่ยล่ะตุ่ยครับเตยอูน้องชุญญ์นี่ญาณนี่ยีติปีนี่ล่ะตุ่ยล่ะตุ่ยครับไม่เตยอูน้องเป็งจาพะญายีมนาตะแก่ตุสุเลยสาเลยชีเด้นี่ ก็กวยนี่มิละเชพ้องซ่านี่โยคีพ้องซ่านี่สอโหลโหชุ่นนี่เนี่ยจาบ้านเป็นบ่อหลั่นปิดถ่าโหลไอ้จาบ้านเนี่ยอั่วติอป่วยนี่ประมาณชุ่นนี่ปีนี่เนาะไม่ดีตัวบ่ตัวออกลายนะตัวตัวถั่วลายนะจาบ้านมาสนุกชุ่นนี่ปีนี่ล่ะมิวชีนี่ปีนี่ล่ะมิวไม่ชีอูเนาะแล้วสอเปียอะอีกบ่มาเนี่ยเปีย เป็นกวีปริณาลีวาจินาลีจินตมิโตติยะตังอุปมาอเปกะตุติอุโมกะเป็นกวีจินาลีจินตมิโตงาพะยาอุปมาลีเนี่ยเปาะปะเมกวยเดอุปลันวาอุปลันจาติละกังวาอุปลันจาโกละกังปะทุมันวาปะทุมันจาติละกังวาปะทุมันจาโกละกังปุณฑริกังวาปุณฑริจาติละกังวาปุณฑริจาโกละกังอุตตกิยีไนสาตังปอกอิอะริจาบันเนี่ยยีเดมาเปาะปะเด อุตตกิยีไนตังโหตังจีวาอิยีเดมาเวจีวาบาเดชุ่นเนญุ่นเนยีเดมาเวเปาะเดชุ่นเนญุ่นเนยีเดมาเวจีวาลาบาเดอุตตกายะมะอิสุกัมมาตะหฺยฐาติติเดอะริยีเดชุ่นเนญุ่นเนเดอะริอโปตะลาปิรติณีเดป่วนเนเดลาเนเดตุตตออุตตกิณะยันยีติอุปะ อนุปะไตตะมะเล้งจันตุตันตะมาชีจาบันนี่เยอปอมาจาปวนนี่เยอปอมาจายวยกิรีติเยอปอมาชุ่นนี่ญูนี่เล้งจันนี่ล่ะไม่ใช่ผู้เด้อไอ้นี่แล้วเป็นเบิกเวปริณานิวาจาตุจิตุปิโรเอวาเมวาก็อิตุตาลิยตะดากะโตตะรากะระมิเตตะโลเยเสียผิดเดครับยัสสะพะยาชีกรอเมจีติ โลกิโหติโลกันตโลกันไสตองพ่นออกบาบิมวยพ่อดอกบุเกบาบิโลกิโหติโลกันจิไนตันโหตจีวาดอกบุเกบาบิจีดอกบุเกบาบิโลกันโหติโลกันจิก็อภิปงยะนำมวยวิหระติติรมุอิโลกีนะโลกะติอนุปไตตอมะเล้งจันอาภะยะจาลุติเดปาลุติเดเด้ จำโยมเองดีจาบ้านมาชุ่นนี่ญูนี่เนี่ยมาเว้ปอกติชุ่นนี่ญูนี่เนี่ยมาเว้ตีอะนี่ชุ่นนี่ญูนี่เนี่ยมาเว้นี่ชุ่นนี่ญูนี่เนี่ยมาเว้ปอกไปเป็นเปลี่ยนตะลาดิสุรุษิญป่วนลาได้อป่วนป่วนลาได้จาบ้านป่วนลีดิจาเย็ดคลีดิมาชุ่นนี่ญูนี่เล้งจันเล้งจันไม่เป็นจันผู้สระไม่ใช่ผู้เลยไอ้โหลเว้งาพะยามาเนี่ย ที่โลกะนี้เนี่ยมาเนี่ยโลกะนี้เนี่ยมาเป็นพ้อหลาโลกะนี้เนี่ยมาเป็นจีเนี่ยหลาโลกะนี้เนี่ยมาล้วนมูพี่แล้วตะตะหลาเด้โตตออะนี่โลกะเนี่ยมาอนุปะไหลดอมะเล้งจังจังพูดเด้โลกะเนี่ยเปลี่ยนแน่ไอ้ญาติเนี่ยพะย่าอเปลี่ยนจังจังพูดเด้พี่โลอะหลุณีจังจาบันนี่หลุณีไปบ่าสรุปเนาะโลกะนี้อ่ะอุสนุฤดีตะกาลมาดิมูพ้อหลาเนาะ กิเลสตัณหาอาจารย์อยู่ပြီးတော့လောဘဆာတိအကြောင်းပြုပြီးတော့တို့လေတာယသမီးရေမွေးဖွားလာအဲ့လိုအညီကြီးဒီကြားထဲမှာမွေးဖွားလာပြီမဲ့ဘုရားရှင်အဲ့ဒီအညီကြီးဒီအပေမခံဘူးတဲ့ခြေသားတို့ချက်ပြီးတော့မင်းတို့လည်းအညီကြီးဒီအပေမခံနဲ့နော်ဂျာပန်လေးလို့နေပြီဆိုပြီးတော့ဒီလိုဆုံးသွားတိတ်တော်ကြဆက်ကောင်းတယ်နော်ဂျာပန်လေးဒီကြီး ตัวตัวยีเด้มาชุ่นญุ่นเด้มาป้องเน่เป๋นเป๋นชีรีเย่ชุ่นญุ่นเด้เย่ปีดาจันนาเล้งจันนาชีเย่ล่ะไม่ใช่หูไอ้โหลเว้ยโหลเว้ยทุรีเล่บัวยัดตีเด้อะคามาเนาะไอ้โหลปีจันมุเด้บ่ผิดสิเด้ปีจันมุเด้เนียะระกามาผิดเด้อุซะโนโหอาสาสาจองเล่ปีจันมุผิดเด้สกาจองเล่ปีจันมุเด้ผิดเด้เนียะจองเล่ปีจันมุผิดเด้ปู่กาปู่กูจองเล่ปีจันมุผิดเด้
တပ္ပယ၄ပါးခေါ်တာပေါ့ဥဒ္ဒတပ္ပယအာရတပ္ပယဘောဇနာတပ္ပယပုဂ္ဂလတပ္ပယစသည်နော်တို့တို့ဘယ်နေရာပဲရောက်ရောက်ပဲအချိန်ပဲဖြစ်ဖြစ်ဘယ်သူနဲ့ပဲတွေ့တွေ့အစင်းပြေးခြင်းရဲ့ဒီလေးချက်ကိုတို့ရတိထားနော်ဘယ်နေရာရောက်ရောက်တော့ကိုเจ้าမှာပဲနေနေကိုအိမ်မှာပဲနေနေကိုလုပ်ငန်းမှာပဲနေနေအစင်းပြေးခြင်းလဲဆိုရင်စကားပြောတဲ့အခါမှာလည်းတတ်မဲ့တမျှတိခဒီစကားကြောင့်အညစ်ကြေးတွေပေးကုန်ကိုစိတ်ကလေးကတန့်နေရဲ့နော်ကိုယ်စိတ်ကလေးကြည်နေတယ်နော်တစုံတယောက်ကနောက်စီတဲ့စကားလုံးမျိုးပြောလိုက်လို့အဲဒီစကားကြောင့်စိတ်တွေနောက်သွားတဲ့သူတွေအများကြီးရှိဒီစကားကြောင့်တို့တွေပြဿနာတွေဖြစ်သွားကြတဲ့သူတွေအများကြီးရှိဒီစကားကြောင့်စိတ်ဝင်ကွဲသွားကြတဲ့သူတွေအများကြီးရှိတော့ကလည်းမရှိဘူးလားရှိလားဖျားရှင်ဒီစကားလုံးပေါ်လာတယ်ကိုယ်စိတ်ဖတ်ပြီးတော့သဘောကျစရာကောင်းအောင်လားနှိမ့်သက်စရာကောင်းအောင်လားဒုမျက်စောဘုရားဩသမီးညွတ်ညံနေမကြီးနဲ့ဟောထားတဲ့တရားတော်ရတော်ကြီးအလုံးနဲ့တွေ့ကောင်းတာပဲလို့ဥစ္စံတို့စိတ်ထဲမှာအလုံးဝမ်းမြောက်အဲ့ဒါဆိုတော့ဘယ်နေရာရောက်ရောက်ဘယ်သူနဲ့ပဲတွေ့တယ်အဆင်ပြေကြတယ်ဆိုရင်အစာတောင်းနဲ့ပတ်သက်ပြီးတော့တွေ့ကြရင်လည်းတန်တန်တမျှသိခံနော်အစာကြောင့်တွေ့ရအစာကြောင့်ပဲအာဟာရဖြစ်တယ်ဒီအစာကြောင့်ပဲတွေ့ရဥပ္ပဖြစ်သွားတယ်အစာကြောင့်အာဟာရဖြစ်တယ်လို့ဗာလိစာမိလို့ဖြားသွားတာဗာလိစာမိလို့တွေးတူသွားတာပါဠိစာမိတို့ဘယ်လိုဖြစ်သွားတာမျိုးဆိုတော့တို့တွေတူတူကိုကိုဖြစ်တယ်ဘာဖြစ်တာစားတော့တော့အပတ္တပတ်ဒါဆိုင်တော့ဘာမှဖြစ်တော့ပါဘူးလို့စားတာပြီးတော့ဒုက္ခရရောက်နော်အဲ့ဒါတတိထားပါအစားနဲ့ပတ်သက်ပြီးတော့လည်းတိခံဖို့နောက်စကားနဲ့ပတ်သက်ပြီးတော့လည်းတတ်တဲ့ညာတိခံဖို့နော်စကားကြောင့်ချစ်ကြတယ်စကားကြောင့်ပဲမုန်းကြတယ်ဒီစကားတွေကြောင့်ပဲအဆင်ပြေကြတယ်ဒီစကားတွေကြောင့်ပဲအဆင်မပြေကြဘူးပြန်ရှင်စကားပြောပြီးဆိုရင်တဲ့သူလည်းအကျိုးရှိတယ်ကိုလည်းအကျိုးရှိတယ်မေတ္တာနဲ့ရှင်တဲ့စကလုံးနဲ့ပြောတယ်သူလည်းအကျိုးမရှိဘူးကိုလည်းအကျိုးမရှိဘူးမေတ္တာနဲ့မရှိဘူးဆိုရင်ဒီစကလုံးမျိုးကိုပြောနေဆိုရတယ်ဒီလိုဆုံးမတာနောက်တရားထိုင်ခြင်းနဲ့ပတ်သက်ပြီးတော့လည်းတိခဏ်နော်စကားနဲ့ပတ်သက်ရင်လည်းတဏှာတိခဏ်မယ်အစားနဲ့ပတ်သက်ရင်လည်းတဏှာတိခဏ်မယ်တရားထိုင်ခြင်းနဲ့ပတ်သက်ရင်လည်းဒီအတိုင်းပဲတရားထိုင်တဲ့တရားပဲဖြစ်ဖြစ်ကိုယ်အိမ်မှာပဲဖြစ်ဖြစ်ကိုယ်လုံငန်းမှာပဲဖြစ်ဖြစ်ဘုန်းကြီးเจ้าမှာဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်တဲ့နေတယ်များတိခဲအိညာတိုင်းကကြောက်နေကြောက်နေကြောက်အကြောင်းကျိုးမကြီးရမျိုးတွေရှိတတ်တယ်နော်ခုနကမဟုတ်စစာလေးတော့ရေးထားခေါင်းစည်းရနေရာကိုရောက်နေတဲ့နေရာတိုင်းဟာကိုစိတ်တိုင်းကြဖြစ်နေတယ်လို့ဘယ်တော့မှမမျှော်လင့်နဲ့အစဉ်ပြေအောင်တော့နေကြမှာပဲစီလို့ဒီလိုလေးရေးထားကိုအိမ်မှာကိုမိသားစုနဲ့ကိုနေရတော့ခက်ခါအကြောင်းကျိုးမကြီးရတွေရှိတတ်တယ်နော်အခြားတစိမ့်နဲ့ဆိုရင်ပို့ပြီးတော့ဖြစ်တတ်တာပေါ့ကိုရောက်နေတဲ့နေရာတိုင်းဟာကိုစိတ်တိုင်းညာဖြစ်လိမ့်မယ်ဘယ်တော့မှမမြော်လင်းတော့အဲ့လိုတွေးထားလို့ရှိရင်တစုံတရာစိတ်တိုင်းမကြိုင်တဲ့ခန္ဓာရှိပါစိတ်တိုင်းကြိုင်တဲ့ခန္ဓာရှိစိတ်တိုင်းမကြိုင်စရာကြောင်းနေခန္ဓာရှိဒါကြောင့်တရားနဲ့ပတ်သက်ပြီးတော့လည်းတိခဏ်နောက်ပုဂ္ဂလပုဂ္ဂလပုဂ္ဂလတပ္ပလာယခေါ်တာပေါ့ပုဂ္ဂိုလ်တို့နဲ့တူဆက်ဆံတဲ့အခါမှာလည်းတိခဏ်အဲ့ဒါဆိုလို့ရှိရင်အစဉ်ပြေတယ်အစာတောက်တဲ့တိခဏ်စကားလည်းတိခဏ်နေရာလည်းတိခဏ်ပုဂ္ဂိုလ်လည်းတိခဏ်ဒီလိုဆိုတာပေါ့နော်တို့အဲ့ဒါလေးသိခံလို့ရှိရင်အဲ့ဒီစကားကြောင့်အစားကြောင့်အနေထိုင်ကြောင့်ပုဂ္ဂိုလ်ကြောင့်ဖြူနေတဲ့စင်ကြယ်နေတဲ့အဲ့ဒီအရာလေးကညံ့တာဖြူနေတာလေးကမဲသွားစင်ကြယ်နေတာလေးကညံ့တာမြတ်စွာဘုရားချက်သားတို့ချက်သမီးတို့တို့လေငါဘုရားကြာပန်းတို့ပဲနေတယ်တဲ့မင်းတို့ဒီလိုတတ်နေတဲ့နေကြလို့ဒီလိုဆုံးမတို့ကြာပန်းနေနေကြည့်ပါနော်ဟိုစဲခဏခဏပြောကြာတတ်တာလေမကြာစီဘူးကြာရလို့ကစွတောင်းပါလိမကြာခင်ပဲပြည့်ပြရစီဘုတော်ကကြာတင်ကန်းလေးရှိတယ်ကြာတင်ကန်းလေးဘုရားကရသွားလို့အစဉ်ကြာတင်ကန်းလေးကိုဝက်သွားကြာတင်ကန်းလေးမဟာဗုဒ္ဓဘုရားကြီးဘုရားဗုဒ္ဓဘိနေရှိခလေးမှာဖျားကက်တယ်ကတ်ပြီးတခါလေးပြန်ဆုံးဆန်လေးဝက်တယ်ကြာတင်ကန်းစီချီတော့ပြန်ဆုံးအဲ့တို့ပမာရီတပည့်လူတွေဒီတိုင်းမှာကိုပြန်ဆုံးမယ်ဟာဆိုရင်အနာထိုင်ဆောင်ကပ်ပြီးနေပြီဒီကရတမ်းမီဆုံးဘုရားဒေဝတာတေတာတော်ဒီတိုင်းဘောဓိမင်းရှင်ခလေးအောင်မယ်ပမာပြရလူတွေပေါ့လေအချားအချားသောတကယ်လူတွေဒီတိုင်းပဲကိုယ်တွေဝယ်လာတဲ့ပူဇော်လာတဲ့ဘုရားတွေဒီကသာဒီပါပြင်ပြီးလို့ရှိရင်ဘုရားကိုထိုင်ဆောင်တမန်ရှင်ပေါ့ဆိုတကယ်ကကလာလည်းအရင်မသိလားသိသိကလာသိတော့မှာဆိုကိုယ်လည်းဂျာတတ်တာနဲ့ပြကြစီဖို့ဂျာတင်ကန်းကိုလူကဆူတောင်းပါသည်မကြခင်ပဲပြပြရစီဆိုပြီးတော့အဲ့လိုလေးကဂျာတင်ကန်းနဲ့ပတ်သက်လို့ဒီလိုလေးဆိုဂျာပန်းကြတော့ဂျာတတ်တာနဲ့ပြကြစီဖို့ဂျာရီလူကဆူတောင်းပါသည်မကြခင်ပဲပြပြရစီတို့เจ้าကဂျာတော့မပါပါဘူးတ
ဒီယုတ်တရားရှိတယ်တဲ့ဒီယုတ်တရားကိုပညာရှိတဲ့သူကနေစံမြဲသောဒုဝခိုင်ခန့်သောတတတတတံတီသောအဝိပရိနာမတံမှာမဖောက်ပြန်သောယုတ်တို့ဒီလိုမဆိုဘူးတဲ့သူတို့ကမဆိုဘူးဆိုရင်ငါဘုရားကလည်းမဆိုဘူးတဲ့ဥစဉ်ပြောတဲ့သဘောပေါက်လားဒီယုတ်ဟာမြဲတယ်ခိုင်ခန့်တယ်တီတန့်တယ်မဖောက်ပြန်ဘူးလို့ဒီယုတ်ပညာရှိသူတော်ကောင်းတွေကဆိုဘူးတဲ့သူတို့မဆိုသူတို့ကလည်းမဆိုဘူးတဲ့ပြီးတော့ယ
ألو هوبيرو يا شاسبيرو شدارو شدميرو لوغي هوري لوغا جينما يان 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 دوكان سيئن دو ويبني ناما داما فوبيان يدو بوشي دو لوبان يوكو أتي دامدان شيو تمو أي دانتو مميان دو يوكو هنگا بيان دي بي أتي دي شيو يه ودامي خورو بوري دي يو ديان شيدي دي يو ديان يو بيان شيدي رو غونيا نيسا مميان دو يو دوكان سيئن دو يو ويبني ناما فوبيان جاو لاني دو يو ألو دبو دي خوري سوي نا بيان دي دي يو مميان دو سيئن دو فوبيان جاو لاني دو يو يو دو سومي တို့အနတ္တလက္ခဏာတို့မှာကြည့်တယ်။ရူပံချက်သားတို့ချက်ပြီးတော့ငါဖျားပြုံးမှာပြုံးမှာမှန်တိုင်းမှန်တိုင်းကြည့်တယ်။တန်ကိမ့်မင်းချက်မင်းညတ်တာမင်းတို့ဘယ်လိုမှတ်ချက်မလဲတဲ့။ရူပံဒိသံဝဒိသံဝဒီဒီယောဂမြဲလာမမြဲဘူးလားတဲ့။သူပြစားဝကိငါဝမြဲ။ပြီးတော့ပြစားဝကိငါဆိုတာဘာဆိုလို့ဒီနေ့မှာတရားဟောတော့အရှင်ကုသိဉာဏ်ကြီးတို့လည်းမဖြစ်ပြီ။နောက်ပြီးတော့တရားနည်းနည်းနဲ့တော့နည်းနည်းကြတ
ဖြစ်ဆိုတော့သောတာပန်ဆင်းရောက်နေပြီဆိုတဲ့ပုဂ္ဂိုလ်တွေကြတော့ဉာဏ်နဲ့အထူးမြင့်တို့တွေတော့ဘာလို့တရားလေးအထိုက်တရားနာဘူးလေတရားလေးတွေအထိုက်တရားဖောက်ဘူးတော့လေရူပနိစ္စဝါနိစ္စဝါတိယုတ်ဟာမျက်လက်မမြဲဘူးလားဆိုရင်မမြဲဘူးလို့ဖြေတယ်နော်တကယ်လည်းမမြဲမှန်းသိတာပြီလေမြဲတယ်ဆိုရင်ပူဇော်အကြောင်းမရှိဘူးမြဲတယ်ဆိုရင်ပြင်နာဇာအကြောင်းမရှိဘူးဒီယုတ်ကမြဲတယ်ဆိုရင်ဒေဇာအကြောင်းရှိပါမလားမရှိဘူးအဲ့ဒါကြောင့်မြတ်စွာဘုရားတကယ်မင်းကြီးမင်းညတမင်းတို့ဘယ်လိုမှတ်တယ်လဲတဲ့မှတ်ထင်းတဲ့အတိုင်းပြောတယ်ရူပနိစ္စဝနိစ္စဝတိဒီရုပ်ကမြင်လားမမြင်ဘူးလားဆိုတော့ကိုယဟန်းကြီးကအနိစ္စံပန်းဒီမမြဲပါဘူးဗျာတဲ့ရူပနိစ္စဝနိစ္စဝတိအနိစ္စံပန်းဒီယပနာနိစ္စံဒုက္ခဝတ္တဒုက္ခဝတိအဲ့လိုမမြဲတဲ့ဒီရုပ်ဟာဒုက္ခလားချမ်းသာဒုက္ခဆိုတဲ့ချမ်းသာတဲ့ရုပ်လားဒုက္ခဆိုတဲ့ဆင်းရဲတဲ့ရုပ်လားဆိုတော့ဒုက္ခပန်းဒီဆင်းရဲတဲ့ရုပ်ပါဗျာသမ္ပဏနိစ္စဝိပရိနာမတ္တမထောက်ပြန်ကြောင်းလေတော့သမ္ပဏနိစ္စတက္ကဝိရိဝိပရိနာမတ္တမကံလန္နုနဲ့သမလုပတ္တတောဣတံမမဧသောဟပတ္တိဧသောမေအတ္တတိအဲ့ဒီဒီမမြဲတဲ့ဆင်းရဲတဲ့ဒီယုတ်ကြီးကိုနော်ထောက်ပြန်ကြောင်းလေတဲ့ဒီယုတ်ကြီးကိုငါယုတ်ပဲဣတံမမဧသောဟပတ္တိဧသောမေအတ္တတိအဲ့တော့တဏမာနဒိဋ္ဌိနဲ့ဒီယုတ်ကြီးကိုဆွဲနေခြင်းဟာတင့်ရဲ့လားဆိုတော့မတင့်ပါဘူးခင်ဗျာတဏမာနတိတိဆိုတာဘာပစ္စတရားလဲဒီဘာပစ္စတရားလဲဆွဲနေရမှာလားမဆွဲမဆွဲရပါဘူးဗျာနောဟိတံပန်းလေးဆွဲမနေရပါဘူးဗျာပြီးတော့ယုံပြီးတော့ဆက်ပေါ်တာဝေဒနာဝေဒနာတန်ခင်မြေရဘိက္ခူဝေဒနာမြေတို့ဘလို့မှတ်တယ်တဲ့ဝေဒနာဒိသဝါနိသဝါတိဝီဒီဝေဒနာရဲ့လားမမြဲဘူးလားနိသံပန်းကြီးမမြဲပါဘူးဗျာယမနာနိသဒုက္ခဝတ္တဒုက္ခဝတိအဲ့ဒီမမြဲတဲ့ဒီဝေဒနာဆင်းရဲသလားချမ်းသာသလားဆင်းရဲပါလေဗျာကံလည်းနဲ့သမုဒ္ဒဘောနဲ့ဣဒံမမဣဒောမသောဣဒောမေအတ္တယိနဝိတ္တပန္နိအတ္တဟုတဏမာနဒိဋ္ဌိနဲ့အဲ့ဒီပပ္ပစ္စတရား၃ပါးနဲ့ဆွဲနေခြင်းကဒီဝေဒနာကိုဆွဲနေခြင်းကသိရလားမသိပါဘူးဘုရားရုပ်ဝေဒနာပြီးတော့ပညာပညာဒီတိုင်းသင်္ခါရဝိညာဉ်အဲ့ဒီလိုခန္ဓာ၅ပါးကိုပေါင်းပြီးတော့ခန္ဓာ၅ပါးတစ်ခုချင်းတစ်ခုချင်းမျက်စောပြန်ဟောနတ္တလက္ခဏာတုံဒီမှာလည်းအဲ့ဒီတိုင်းပညာရှိတော်ကောင်းတွေရဲ့ရုပ်ကိုမမြဲတဲ့ရုပ်လို့ပြောလဲဆိုတယ်။ဘုရားလည်းမမြဲဘူးလို့ပြောတယ်တဲ့။မြဲတယ်လို့ဘယ်လိုထင်လားတဲ့။ဘုရားရှင်။မမြဲပါဘူးဗျာတဲ့။အဲ့လိုရှင်းပြပြီးတော့မှမြတ်စွာဘုရားဆောစောကဥစဉ်တော်ပြောလိုက်တဲ့။ဘေကဝေခြေသားတို့ခြေသမီးတို့တေတာပိဥပလံဝံဥပလံမြင်တော်ဇာတိ၎င်းဘဒုဗံဝံဘဒုမဇာတိ၎င်းပုံတရိတကံဝံပုံသိဇာတိ၎င်းဥတကေယေ၌ဇာတံပေါ့တေဥတကေယေ၌တံဝတံကြည်ဝတေဥဒကယေမအစ္စုတ်ကံမှာတည့်၍ခြာတိတည်တယ်ဥဒကေနာယေတေအနုပါလိုက်တပလိန်ချံအဒီဇာပန်ဒီဟာရှုညုံထဲမှာပေါက်နေပြီမဲ့ရည်တွေထဲမှာပေါက်နေပြီမဲ့ရှုညုံနေလိမ့်ညာခြင်းမရှိသလိုတဲ့အဘယားလည်းလောကထဲမှာတည်ပြီမဲ့လောကတွေလောကတဲကလူသားတွေရဲ့လိမ့်ချံမှုဆိုတာငါဘုရားရဲ့တန်တာမဖြစ်ဘူးတဲ့လူတွေကပြည်နေသားတွေနဲ့လိုက်ပြီးတော့လိမ့်ချံချင်တယ်သောတာတိနဲ့နိုင်ပြီးတော့လိမ့်ကြံတာမရှိဘူးလားရှိလား
ไอ้ตาเมสิยะเนี่ยไล่ไปแล้วเล้งจันทร์น่ะไม่ရှိဘူးล่ะရှိတယ်ရှိတယ်ตัณหามานะเนี่ยไล่ไปแล้วเล้งจันทร์น่ะโทตะเนี่ยกูกูไหนก็ไม่สินเจรတော့ตุยาสินเจรดาวล่ะไม่สินเจรอุทินตะทินตะทินเนาะกูกูไหนก็ไอ้ตาเมสิยะเนี่ยฮะเนี่ยตุยาไอ้ตาเมสิยะไม่ရှိดาวล่ะไอ้ตาเมสิยะရှိดีเลยอุทินตะทินตะทินถ้าตะบาวะเว้ยเนาะเมียนาโอตีญาไม่กินတော့ตีกาไม่กินဖြစ်တယ်เนาะอสนุเสร็จแล้วใจสู้มา ဆိုတော့ဒေါသနဲ့မလင်းကြံပြီးတော့တဏ္ဍာမြကိုယ့်ရဲ့ကိုယ်လည်းဆောင်းရှောင်းစိတ်ကိုယ်လည်းဆောင်းရှောင်းရှောင်းအိတ္တမစိယရဲ့မလင်းကြံပြီးတော့တဏ္ဍာမနာတွေနဲ့တဏ္ဍာတွေမြမလင်းကြံပြီးတော့ဥစဉ်ဆောင်းရှောင်းနိုင်ဥစဉ်အကျိုးရှိရှိအရေးကြီးဆောင်းရှောင်းနိုင်အရေးကြီးအကျိုးရှိရှိတခါကြီးတွေတခါကြီးဆောင်းရှောင်းနိုင်တခါကြီးတွေတခါကြီးအကျိုးရှိရှိဆိုတော့လောကကြီးကတိုက်ပြီးတော့လင်းကြံန
ကိုမယူလဲရတာလေတို့ဟာအဲ့ပြီးတော့ရှူရတာနော်တော့ကလည်းမရှူလဲရှိလားရှိတယ်နော်သတိထားကြည့်ဟာကြည့်နော်သူပေးတဲ့မြတ်ရှူနေတဲ့မြတ်တော့ကိုယ်ကိုယ်တိုင်လည်းအဘူတဲမှာပူနေရမှာတကယ်ဆိုရင်ကိုမယူလဲရတာနော်နော်သူများရှောက်ပြီးတော့သူကရှောက်ပြီးအဲ့ဒါကိုသွားယူလိုက်နော်သူပေးတဲ့မြေမဲလို့ဉာဏ်ပြောလိုက်ချင်းနော်သူပေးတဲ့ကိုယူမရမယူမရ ဒီယုတ်ဝေဒနာတညာသင်္ခါရအဲ့ဒီအရာတွေကမမြင်စင်းဆုံးမြတ်ပြည့်ပြည့်ပြတ်တဲ့အဲ့ဒါကိုဒီလိုမမြဲဘူးအိဆာဆင်းရဲတဲ့ဒုက္ခဒီမှာတော့အနတ္တလို့ကပြန်ရှင်မဟုတ်ဝိပရိနာမှာဖောက်ပြန်ပြောင်းလဲနေတယ်လို့ခေါ်တယ်ဝိပရိနာမှာဖောက်ပြန်ပြောင်းလဲနေတယ်ဖြစ်ဖြစ်ပြတ်တဲ့သဘောရှိတယ်ဆိုပြီးတော့ခေါ်တယ်အဲ့ဒီလိုပဲတို့ဓမ္မသဘောလောကသဘောရှိရှိတရားတရားအားလုံးဟာလေမမြ
ဒုက္ခအာဝံဒုပ္ပီဆိုတော့ဦးဇင်းဒီနေ့အသာဒီလိုအကြောင်းအရာနဲ့ဆက်ပြီးတော့ချက်ပြီးတော့ပြောရင်ပြောသလောက်တော့ဟိုရှုတော်မျိုးစုံနဲ့ဥပမာဥပမေယျမျိုးစုံနဲ့ပြောရင်တော့ပြောသလောက်အများကြီးပြောလို့ရပါတယ်ဒီနေ့ဦးဇင်းတို့ခတ်တူတူလေးပဲပြောကြလို့ဒီတုတ်တန်တွေကြီးချက်ပြီးတော့ပြောလိုက်ကြနော်ပြောဆိုပြပြီးတဲ့ဥပမာလေးချက်လို့ဒီဥပမာစကလုံးလေးပြန်ပြောပြီးတော့တို့များနေကုန်ချုပ်ကြရအော
ဥပလံဝံဥပလံဇာတိလကောင်ဝါဥပလံဇာကောလကောင်ဘဒုမံဝံဘဒုမံဇာကောလကောင်ပုံတရိကံဝံပုံတရိဇာတိလကောင်ဝါပုံတရိဇာကောလကောင်ဥဒကေယေ၌စာတံပေါဤဥဒကေယေ၌တောတံជីဝံဘာဘီဥဒကံယေမအစ္ဆုကမ္မတယွေသာတိတိဝါဘီဥဒကေနာယေတိအနုပလိတံပလိဉ္ဇံ အဲ့လိုကြာရည်ထဲမှာရှုနေတယ်မှာနေမှာရှုနေညိုနေရဲ့နေချင်မှာဖြစ်ဘူးတဲ့အဲ့ဒီလိုပဲဘေကဝေပရိသတ်လေးပါးကျလာတို့ချက်တပြီးတော့ဧဝမေဝါခေါ်ဤတူသာလည်းရင်တဏ္ဍာကတော့တင်လို့ရဲ့ဆရာဖြစ်တဲ့အမျက်စွာမျက်ရှင်ဘုရောမျက်ကြီးသည်ဝါငါဖျားကိုလောကီဟောဒီလောကနိုင်စာတော်ဘုရားဝင်ပွင့်တော်မူခဲ့ပါတယ်ဝေးပွားတော်မူခဲ့ပါတယ် လောကီနာလောကတရားအနုပလိုက်တော့ပလိဉ္ဇံအာဇာဝန္တိတို့တဏ္ဍာမြတ်ဤတဲ့ရှုနေညိုနေတဲ့မှာနေပေမဲ့ပလိဉ္ဇံအောင်ဒီသလိုလောဘများတဲ့သူတွေထဲမှာနေပေမဲ့လောဘတွေပလိဉ္ဇံအောင်တဏ္ဍာမြတ်ဤဒေါသတွေတည်းညာတယ်မကောင်းတဲ့စိတ်တွေတည်းပြီးတော့များတယ်မကောင်းတဲ့အပျော်တွေများတဲ့သူတွေနဲ့သူတွေနေပေမဲ့သူတွေရဲ့မကောင်းတဲ့အပျော်တွေပလိဉ္ဇံပြီးအောင်တဏ္ဍာမြတ်ဤမကောင်းတဲ့အတွေးတွေဒီလိ
ဒီလိုမျိုးအဲ့လိုအရာတွေနဲ့လာပြီးတော့လိမ့်ကြံပြီဆိုလို့ရှိရင်သူလည်းပူလောင်တယ်ကိုယ်လည်းပူလောင်တယ်သူလည်းညစ်သေးတယ်ကိုယ်လည်းညစ်သေးတယ်
ဆိုတော့ခဏခဏပြောလေးပြောလာရှိတယ်လူကိုမမုန်းနဲ့ကိလေသာကိုဆိုတာသူကလူကြီးကိုသွားမောင်းတကယ်တော့ကိလေသာကိုမောင်းမှာအဲ့ဒီကိလေသာနဲ့သူကကိုယ်လိမ့်ကြရင်လည်းခုမှညှင်းနှွမ်းသွားပြီးကျန်သွားတယ်ကိုကအမြောက်သွားပြီးတော့လိမ့်ကြရင်လည်းဒီတိုင်းနော်တက်နေတဲ့မြတ်ကျေးဇူးတော်ရှင်ဘုဂုတ်ဆရာတို့ဘုရားကြီးဆုံးမတာကြီးဖလားရှိတယ်တဲ့ကြီးဖလားကြီးဟုတ်တဲ့နေပေါင်းများစွာကြီးတွေညော်တွေတက်အဲ့ဒီကြီးပလာကြီးကိုတဲ့တာမန်ဖွဲ့တဲ့ဆက်ပြားလေးနဲ့ပို့လိုက်လို့ရှိရင်တဲ့တကြိမ်တကံဖွဲ့ရုံလေးနဲ့ပြောင်းနိုင်ပါမလားတဲ့ဆရာရဲ့ဒီလိုမိတ်ပြောင်းနိုင်ပါမလားမပြောင်းနိုင်ဘူးနော်အဲ့ဒါတကယ်ဖွဲ့တဲ့ဆက်ပြားတို့ခုဖြစ်ပေါ်တဲ့ဆက်ပြားတို့အကောင်းစားနဲ့ပို့ပါပို့ပါပို့ပါများလာလို့ရှိရင်ပြောင်းမလာဘူးလားပြောင်းလာနော်အဲ့လိုပဲတို့ရဲ့တဏ္ဍာမှာကိရိတာကြီးတယ်ကိရိတာညော်တွေကဘုရားမြတ်စွာဘုရားတက်လာတဲ့ညော်တွေဘောမြတ်စွာသံဃာထူလာတဲ့ကြီးတွေလေနော်အဲ့ဒါကိုတကြီးတစ်ခါလေးဘုရားစွာရုံရုံလေးနဲ့တကြီးတစ်ခါလေးသမထလေးပြုလုပ်ရုံလေးနဲ့တကြီးတစ်ခါလေးဝိပဿနာလေးရှုမှတ်နေရုံလေးနဲ့ပြောင်းပါမလားပြောင်းတော့တဏ္ဍာမြတ်ပုတ်ပေးတဏ္ဍာမြတ်ပုတ်ပေးပွင့်ပွင့်နဲ့ကြာရင်ပြောင်းလာလိမ့်မယ်တဏ္ဍာမြတ်ကျူးစာကြသဖြင့်ဒီဘဝဒီယောဒီခန္ဓာနဲ့အများဆုံးပွတ်နိုင်ပြီးတော့ကိလေသာတိတိနဲ့ဝိသေကိစ္စနှစ်ပါးလောက်ခွာရင်ပဲသောတပန်ဖြစ်ပြီးဆက်ပြီးတော့ခွာရင်ခွာရင်နဲ့ကိလေသာတွေပါပါပြီးတော့ပြတ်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 ပြီးတော့ကိလေသာတွေပါကြတယ်ပြတ်ကြတယ်အရိယသူတော်ကောင်းကြီးများကဲ့သို့ဒီဘဝဒီယောဒီခန္ဓာနဲ့ဖြစ်ပျက်တယ်ပြင်ဖြစ်ပျက်တယ်ဘုံဖြစ်ပျက်တယ်ဆုံးပြီးတော့ဖြစ်ပျက်တဲ့ဆုံးရဖြစ်တဲ့နိဗ္ဗာန်တန်အောင်ရရှိနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်သတည်းကေမေတ္တာဝဆာဝကလေးဆိုပြီးတော့ဒုတိယသိညာရအောင်ဆိုသတ္တလောကတလူနဲ့မြမတွေ့သတ္တလောကတလူနဲ့မြမတွေ့ယဖယဣတယစေတွေ့ရှုတိလေးစွာခြင်းအာဘူစေနိဗ္ဗာန်လုံးစံမြတ်နိုင်ပါစေလောဘဒေါသမောဟချိန်ဝေဣမိတောမကြည်မသလိနိဗ္ဗာန်ရောက်ကြောင်းသရတော်တရားတွေကဘာတိတဲ့မြတ်ထုံးပတ်နိုင်ပါစေကုံမေကေသာဝိဝေသတဝါကုမေကယံတို့ပါတိနောဝိကေသာဟံဝိဝေသတဝါဘုဇုံသုမေကကောဘဝိပါဏိနောညာလံတောင်းတောင်းတတဝါပေါင်းစွာသောအလုံးစုံဉာဏပရိဒတ်ပေါင်းတော်ကောင်းတို့သည်ကုံမေကံနိဗ္ဗာန်ရောက်ကြောင်းဖီကောင်းမဟုတ်တဲ့ဝိကံလည်းကောင်းလည်းဉာဏ်လည်းယုံလည်းဆိုခြင်းဆိုရည်တကောဝိဝိဇ္ဇတဝါဆောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းဖီကောင်းဖြစ်တဲ့မခင်ရှိတဲ့ခီးမံကိုဥဆုံးဖြောင်းပြောင်းမမှန်ယံတို့လိုက်သွားနိုင်ကြပါစေကောင်းတတိအဟံဤတကားပြသောတရားဟောဆရာအကစီယောနာမသဘောကျွန်ုပ်သည်လည်းပဲကုံမေကံနိဗ္ဗာန်ရောက်ကြောင်းဖီကောင်းမဟုတ်တဲ့ဝိကံလည်းကောင်းလည်းဉာဏ်လည်းယုံလည်းဆိုခြင်းဆိုကြည့်တကောဝိဝိဇ္ဇတဝါဆောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းဖီကောင်းဖြစ်တဲ့မခင်ရှိတဲ့ခီးမံကိုဥဆုံးဖြောင်းပြောင်းမှန်မှန်သူမေကကောအလုံးစုံဉာဏပရိဒတ်ပေါင်းတော်ကောင်းတို့ကိုနိဗ္ဗာန်ရောက်ကြောင်းဖြစ်ကောင်းကိုကောင်းမွန်စွာပို့ဆောင်ပြီးနိုင်၍တရားဟောဖို့ညွှန်ပြဆုဆုံးမှနေတဲ့ဥစဉ်ကိုယ်တိုင်ကလည်းနိဗ္ဗာန်ရောက်ကြောင်းဖြစ်ကောင်းကိုကောင်းစွာလိုက်သွားနိုင်တဲ့ပုဂ္ဂိုလ်သည်ဘဝိပွင့်ရန်ကောင်းစွာမသွေဖြစ်ရပါစေကောင်းတည်းအာမဂျာမန်နီလူတနေတဲ့များနီးပြီးတော့ဒီဘဝဒီယောဒီခန္ဓာနဲ့တရားတို့ဒီတူတွေအမြန်ရရှိကြပါစေ။